မင်္ဂလာပါခင်ဗျာမမတာတာစကားများအစီအစဉ်ပါနိုင်ငံတော်သမ္မတရဲ့နှစ်သစ်ကုလူငင်းချမ်းသာကွယ်မိတ်မှာလူပေါင်း2000ကျော်လွှတ်ပေးခဲ့တာဟာကောင်းမွန်တဲ့လုပ်ရဖြစ်ပေမဲ့လို့အမျိုးသားရေးနဲ့နိုင်ငံရေးအရေးကြီးတဲ့လူငင်းချမ်းသာကွယ်ပေးတာမျိုးမှာနိုင်ငံလုံးညွှန်ရေးကောင်စီကထောက်ခံချက်နဲ့လှုပ်ဆောင်တဲ့အကြောင်းစီမံချက်နဲ့ပုံလင်းမြင်သာမှုမရှိဘဲနဲ့လှုပ်ပေးတာဟာလက်တင်ရ
ပြိုင်ဘက်မီဒီယာစာမျက်နှာမှာအခုလိုဦးသိန်းထွန်းကပြောကြားထားတာဖြစ်ပါတယ်ဒီဟာဒီဘယ်လိုလူမျိုးတွေကိုလူငင်းချမ်းသာဝင်ပေးလိုက်တယ်လဲဆိုတဲ့ဟာကိုလည်းပဲကျွန်တော်ပြည်သူတွေသိကျင်ကြတဲ့ကိစ္စတစ်ခုဖြစ်ပါတယ်မိမိတို့ရဲ့အမျိုးသားရေးအတွက်ရေးကြီးနေတဲ့ရေးကြီးတဲ့လူငင်းချမ်းသာခွင့်နိုင်ငံအတွက်ရေးကြီးတဲ့လူငင်းချမ်းသာခွင့်တွေလို့ဟာမျိုးတော့ ကာလုံရဲ့ထောက်ခံချက်မျိုးနဲ့လုံမယ်ဆိုလို့ရှိရင်သက်ဆိုင်ရာပုဂ္ဂိုလ်အနေနဲ့ပို့ပြီးတော့တင့်တော်မှန်ကန်လိုက်မယ်လို့ကျွန်တော်ဒီလိုပဲမြင်ပါတယ်နိုင်ငံတော်သမ္မတရဲ့နေသိကူလူငင်းချမ်းသာခွင့်အမိန့်မှာနိုင်ငံရေးအကျဉ်းသားတွေနဲ့ယုံကြည်ချက်ကြောင့်အကျဉ်းချနေသူတွေပါတာနဲတဲ့အတွက်အားရစရာမရှိဘူးလို့တရားလွှတ်တော်ရှေ့နေဦးရောဘတ်ဆောင်းကပြောလိုက်ပါတယ်အေဘီလာ၁၈ရ
ိုပြောကြရမှာအခုလိုပြောလိုက်တာဖြစ်ပါတယ်။ငငယ်ရေးကျင်းသားတွေပါဝင်မှုကတော့အလွန်နည်းပါးတဲ့အခြေအတွက်နဲ့ဆွတ်တာဖြစ်တယ်။အင်မတမကြီးမားတဲ့မဒိန်လူတ်ကောင်းတွေကိုတောင်းမှပေဒံကနေဆောင်းတက်တဲ့တွေ့ရမရှိကြောင်းလဲပေးနိုင်တဲ့အချိန်မှာကိုနေမျိုးပြင်တို့လိုလူကြီးငငယ်ရေးကျင်းသားတွေကတော့မစကုတ်ဘူး။အဲ့တော့ဒီအမေကိုမှားတာအားမရဘူး။ကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်မှုနဲ့ပတ်သက်လို့အစိုးရဝန်ကြီးဌာနတွေရဲ့ကျညာချက်တွေဟာမရှင်းလင်းတဲ့အတွက်စိုးရင်စိတ်တွေပိုများလာစေနိုင်တယ်လို့နားလည်မှုလွဲစေတဲ့အတွက်ကြောင့်လဲသတင်းမားနဲ့ကောလာဟာရတွေပိုများစေတယ်လို့သတင်းစာဆရာတူဖြစ်သူဦးတီဟာတို့ရဲ့ပြောလိုက်ပါတယ်။အေဘီလာ21ရက်နေ့က RFA ကဆက်သွယ်မေးမြန်းချက်မှာအခုလိုပြောလိုက်တာဖြစ်ပါတယ်။ဒီကတော့အခုဒီစာရေးထွက်တဲ့အခါမှာဟိုနားလည်မှုတော့နားမလည်ဘူးရှိတယ်။နားကနားမလည်လူကအရန်ကြောက်လာတယ်။ပိုကြောက်လာတယ်။နားမလည်လေကြောက်တယ်ပဲ။အဲ့တော့အဲ့ဒီထက်ပိုဆိုးတဲ့လူကနားလည်မှုလွဲသွားတဲ့လူတွေနော်အခုလွယ်လွားတဲ့လူတွေကလည်းအဲ့မှာဒေါသတွေထွက်မယ်ဟလာအပြစ်တွေဆင်းမယ်အဲ့လိုမျိုးပေါ့နော်ဟိုအမားတွေလုံးပြီပဲပေါ့နော်ဆိုတော့အဲ့ဒီဟာရဲ့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့ color halide နောက်ပါလိုက်လာဆိုတော့ဒါကိုအကြောင်းပြုပြီးတော့ user ဆရာဟလာတချို့ဟိုမပြည့်စုံမတော်လောက်တဲ့ဟလာကျွန်တော်တို့ထုတ်ပြန်ချက်တွေဟာအစတွေထွက်လာရဲ့အဲ့ဒါကိုနင်းပြီးတော့ကျွန်တော်တို့ကအဲ color halide ထုတ်တဲ့လူတွေလည်းအကြိုက်ဒါကိုထုတ်ကြတယ်ဆိုတော့လူတွေကဖိအားပုံများလာလူတွေအဆိုးတဲ့အဆိုးပုံပြီးကြုံရတယ်လာပိုးပြီးကြောက်လာတယ်ပိုးပြီးဆိုးရိမ်စိတ်တွေဖြစ်လာတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ရောဂါပိုးကြောင့်တကြံပွဲမကျင်းပနိုင်တာဟာတနည်းအားဖြင့်အကုသိုလ်တွေနည်းသွားတဲ့အတွက်ဘာသာရေးဘက်ကကြည့်မယ်ဆိုရင်အဆိုးရအကောင့်ဖြစ်တယ်လို့ဒေအိုးဆရာတော်ဦးသူမင်္ဂလာကမိန့်ကြားလိုက်ပါတယ်မြန်မာနစ်ဆန်တရနေ့က RFA ကတီးတန့်ဆက်သွယ်လျှောက်ထားချက်မှာဆရာတော်ကအခုလိုမိန့်ကြားလိုက်တာဖြစ်ပါတယ် Law 3ကစတဲ့စူပွက်ပြီးတော့လောဘဒေါသမောဟတွေနဲ့အကုသိုလ်တွေများနေကြမဲ့အချိန်မှာခုကိုဗစ်90ရဲ့ကူးစက်မှုကိုကြောက်ရွံ့မှုကြောင့်ဘယားပေါ့လေဘေးကိုကြောက်တာနဲ့ကုသိုလ်တရားပွားများသူတွေများလာတယ်တရားထင်ကျင်သူတွေများလာတယ်စိတ်ငြိမ်အေးချမ်းလာတယ်ဆိုတော့ဥစဉ်ကတော့ရှင်တယ်ဒီနေ့တကြံကလေမြန်မာနိုင်ငံကအမျက်ထွက်တယ်လို့တောင်ပြောလို့ရတယ်ဗျယောဂါကူးစက်မှုကိုကာကွယ်နိုင်မှုအတွက်နေအိမ်ပြင်မထွက်ကြဖို့အာဏာပိုင်တွေကတားမြစ်ထားပေမဲ့သေးရတဲ့နေရကအရေးကြီးတဲ့အတွက်သေခြင်းသေးပါစေတော့လို့ရန်ကုန်စူးလီဖရားအနီတတိရောင်းချအသက်မွေးနေတဲ့ဒေါက်တာချိုချိုမာကပြောလိုက်ပါတယ် RFA ရဲ့တွေ့ဆုံမင်းမြန်းစဉ်နှာရေးကူညီမှုအသင်းကဥကြော်သူဆိုင်းဘုတ်စာသားကိုကိုးကားပြီးဥကြော်သူသာလာခေါ်ရင်ခေါ်ပါတော့လို့ဒေါက်တာချိုချိုမာကအခုလိုပြောလိုက်တာဖြစ်ပါတယ်ဘာလို့ကိုကြောက်နေမိသားစုငတ်ဝမ်းမမောဒါပေမဲ့ဥကြော်သူပြောတယ်လို့ပဲအိမ်မနေမလားဟိုตุลาขอมาตูเบลาขอไล่တော့အိမ်မှာတော့မနေနိုင်ဘာဖြစ်လဲဆိုတော့စားဖို့တောက်ဖို့ရှိသေးရဲ့လေအဲတိုင်းပဲတိုင်းပဲရတဲ့ဟာလေးပဲရမှုတော့စားရမှာတော့အိမ်မှာထိုင်နေလို့မှမဖြစ်တာအိမ်လာတာလည်းရှိရဲ့စားဖို့နေရတယ်ရှိသေးတယ်အဲ့ဒါအခုတော့မမသာသာစကားများအစီအစဉ်ရောက်ပါခင်ဗျာကြီးစုနာစင်ကြတဲ့ကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ